အားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ရဲ့ချစ်သူပုံကို phone application icon ပုံတွေမှာကျွန်တော်တို့အလွယ်ကူဆုံးဘယ်လိုမျိုးထည့်မလဲဆိုတဲ့အကြောင်းကိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်တို့ရဲ့ phone တွေမှာပေါ့ကျွန်တော် application တွေရှိတယ်ကျွန်တော်တို့သုံးနေတဲ့ application တွေမဟုတ်ဘူးပေါ့မှာကျွန်တော်တို့phone application တွေ gallery application တွေပေါ့ဟုတ်ပြီအဲ့ဒီပုံလေးတွေပေါ့အဲ့ဒီ icon ပုံလေးတွေကိုကျွန်တော်တို့ကိုကြိုက်တဲ့ပုံကိုပြောင်းထည့်နေပေါ့မိမိချစ်သူပုံထည့်ခြင်းနဲ့ရတယ်တခြားပုံကြိုက်တဲ့ပုံထည့်လဲရတယ်အဲ့ဒီနီလန်ကိုကျွန်တော်ဒီဗီဒီယိုမှာပြပြသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ပြီခင်ဗျကျွန်တော်ဗီဒီယိုလေးကိုစတင်လိုက်အောင်ခင်ဗျာကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့နည်းပညာဆိုင်ရာ tutorial ဗီဒီယိုလေးများကိုနေ့စဉ်တင်ဆက်ပေးနေတာကြောင့်အမြဲတမ်းကြည့်ရှုနိုင်ရန် channel လေးကို subscribe လုပ်ပေးထားကြပါဦးနော်တင်သမျှဗီဒီယိုလေးတွေကိုလည်းမလွတ်သွားရအောင်ခေါင်းလုံးလေးကိုဖွင့်ထားပေးပါခင်ဗျာဟုတ်ပြီကျွန်တော်တို့ဒီနီလန်းလေးကိုလိုဖို့ကျွန်တော်အခုဒီမှာကျွန်တော်တောင်းထားတယ်မီ launcher ဆိုတဲ့ဟာလေးလိုပါဒီကောင်လေးပေါ့ဟုတ်ပြီကောင်လေးကျွန်တော်တို့Play Store မှာသွားပြီး download ပေးရမှာဖြစ်ပါတယ်ကျွန်တော်ထဲမှာတော့ download ပေးတာဖြစ်ပါတယ်ခင်ဗျဟုတ်ပြီကျွန်တော်ဒီမှာရိုက်ပြမယ် MILAUNCHER ပေါ့မီလောင်ချဆိုရှိအမြအားလေးကိုနှိပ်လိုက်ပါမိဒီမှာ install ပုံမှန် application တောင်းနေကြအတိုင်းလေးတောင်းပေးပါခင်ဗျဟုတ်ပြီကျွန်တော်တောင်းပြီးသားဆိုတော့ကျွန်တော်ဆက်မတောင်းပြတော့ဘူးဟုတ်ပြီခင်ဗျကျွန်တော်အခုအနောက်ကိုပြန်ဆုပ်လိုက်မယ်ဟုတ်ပြီပြီးကျွန်တော်တို့ဒီမီလောင်ချဆိုရှိအမြအားလေးကျွန်တော် install လုပ်ပြီးရတယ်သူကကျွန်တော်တို့ home key လေးကိုနှိပ်လိုက်ရင်သူကနှစ်ခုပေါ်လာတယ်ဒီဘက်ကတော့ကျွန်တော် system launcher ဖြစ်တယ်ဒီဘက်ကတော့ကျွန်တော်မီလောင်ချဖြစ်တယ်ခင်ဗျဟုတ်ပြီကျွန်တော်မီလောင်ချရွေးလိုက်မယ်ကျွန်တော် application လေးပုံလေးပြောင်းကျွန်တော်မီလောင်ချရွေးလိုက်မယ်ခင်ဗျဟုတ်ပြီဒါတော့ကျွန်တော်ပုံစံတစ်မျိုးနဲ့မီလောင်ချမျိုးဖြစ်သွားတယ်ကျွန်တော်ဒီမှာကျွန်တော်တောင်းထားတဲ့ဟာလေးရှိရဲဒီမှာဖုန်းတွေပါတယ်ကျွန်တော်တစ်ခုကိုကျွန်တော်ဒီဖုန်းနဲ့အဲ့ဒါနဲ့ကျွန်တော်ဆမ်းပြီးတော့ချိန်ပြပါခင်ဗျဒါလေးဖိလိုက်ပါခင်ဗျပြီးသွားရင်ကျွန်တော်အပေါ်မှာ edit ဆိုတာရှိတယ်မြ edit ကိုနှိပ်လိုက်ပါနေပြီးဒီမှာကျွန်တော်ဒီမှာလည်းပြောင်းလို့ရတယ်မြဖုန်းကိုကျွန်တော်ဒီမှာလည်းနာမည် rename လုပ်လို့ရတယ်ဟုတ်ပြီကျွန်တော်ဒါတော့မချိန်တော့ဘူးဖုန်းကိုတော့တင်းကြိုက်တာလည်းချိန်လို့ရတယ်ဖုန်းကိုဟုတ်ပြီကျွန်တော်အပေါ်မှာပေါ့ဒီ icon ပုံလေးကိုချက်နှိပ်လိုက်ပါဟုတ်ပြီနှိပ်ပြီးသွားရင်ကျွန်တော်မှာ select picture ဆိုတာရှိတယ်အဲ့ဒါလေးကိုချက်နှိပ်လိုက်ပါဟုတ်ပြီကျွန်တော်ဒီမှာပေါ့ကျွန်တော်ကြိုက်တဲ့ပုံကိုကျွန်တော်ချိန်လို့ရပါတယ်ဟုတ်ပြီသင်တို့ချစ်သူပုံချိန်နေတယ်ကျွန်တော်ချစ်သူချိန်လို့ရတယ်ဟုတ်ကျွန်တော်အခုမှဒီမှာဒီပုံလေးပေါ့ဝတ်မရွှေပုံလေးနဲ့ကျွန်တော်ချက်ချင်းပြလိုက်မယ်ပြီးတော့တန်းအောင်နှိပ်လိုက်ပါမယ်ဟုတ်ပြီဒီမှာဒါတော့ကျွန်တော်ဖုန်းမှာကျွန်တော်ချိန်ထားတဲ့ပုံပေါ့အခုဆိုဝတ်မရွှေပုံလေးပြောင်းသွားပါပြီဟုတ်ပြီဒီနည်းလေးကတော့ကျွန်တော်တို့အလွယ်ကူဆုံးကျွန်တော်တို့ရဲ့ application တွေမှာကြိုက်တဲ့ပုံကိုချိန်တဲ့နည်းလေးဖြစ်ပါတယ်ခင်ဗျဟုတ်ပြီကျွန်တော်ဒီဗီဒီယိုနဲ့ပတ်သက်ပြီးသိချင်တဲ့အကြောင်းအရာများကိုလည်းကျွန်တော်ဗီဒီယိုအောက်က comment box မှာမေးထားလို့ရပါတယ်ခင်ဗျဒီဗီဒီယိုနဲ့ပတ်သက်ပြီးတော့အဆင်ပြေသွားခဲ့ရင်လည်းအဆင်ပြေခဲ့ကြအောင်အောက်က comment မှာရေးပေးခဲ့ကြပါအောင်လို့ကျွန်တော်တောင်းဆိုပါရစေခင်ဗျ okay လို့ရင်လည်းရပါတယ်ခင်ဗျကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုကြိုက်တဲ့ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားရပါဦးခင်ဗျာကျေးဇူးအများကြီးတင်ပါတယ်အားလုံးကျမ်းမာရွှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့